ဆိုတော့ဒါလေးကအရင်ပြောတတ်သေးတယ်ဒါပေမဲ့သူကအဲပစ္စည်းလေးကိုကင်ပြီးတော့မတက်ရက်တဲ့တော်တော်နဲ့ရှောက်သွားတယ်အဲ့လိုအမျိုးတွင်းနှစ်ယောက်ဆိုတော့အပြိုင်ချီခိုင်းတယ်ဟုတ်တယ်ဒီကအစ်ဝီလာလေးကိုရှင်းပြီးတော့ပဲပွဲတက်ဖြစ်တာပေါ့နော်အမှန်တမ်းပြောရရင်ပွဲမတက်တော့ဘူးဆိုတော့ကြာနေပါလားအဲ့ဖီလာလေးကြည့်ပြီးအရင်မစိတ်ဝင်စားလို့ဖြစ်တာနောက်ဆုံးပြတ်တက်နေရဲ့အဲ့ဒါကိုလည်းလက်ရှိနေကြလေဒီတခါအိမ်တက်ပွဲလုပ်လို့ရှိရင်လေညီဝဲကထဲလိုက်ရင်မကောင်းလားညီဝဲကမကလို့မတော်ပွဲလို့ကျွန်မလုံးဝစိတ်ဝင်စားအကုန်ကြိုက်တယ်ထွေလာစဆောင်လေးအကုန်ကြိုက်တယ်ဟုတ်အရင်ကအကုန်ယူပါရဲ့ဒီတိုင်းမှာပါကိုထုမြတ်တို့ဆိုရလဲပေါ့နော်ကျူးစားနေရကြပြီဟုတ်မိမိတို့ကလည်းငိုရဲတော်ပြီးသားပါဆိုတော့ကလေးထင်းရအမေသူတို့ရအမူအရာကကိုတော့ချစ်ဖို့ပါတူတယ်အကြီးလေးဆိုရင်ပို့ပြီးတော့ကိုနဲ့တူတယ်ပေါ့နော်အဲ့လိုပါပင်ကြီးရှိနေတဲ့ဒါရှိရှိမပြောချင်ဘူးပြောလဲပြောခဲ့ရအရင်လည်းပင်မနေဘူးကျေးဇူးပါဘယ်လိုအခုအရင်တော့မကြည့်သေးဘူးပေါ့နော်ဆက်သလပဲရှိသေးတယ်ဆိုတော့အဲသူတို့ရဲ့လှုပ်ရှားမှုပုံလေးပဲတွေ့ရသေးရဲ့ဘယ်လိုမျိုးစိတ်ဝင်စားပါလဲတော့အရင်တော့မသိရသေးဘူးငယ်သေးတယ်ငယ်သေးရူးဆိုင်ပြတယ်ပေါ့လို့ခလေးထိန်းနေကြည့်နေကြရတာကိုယ်စိတ်မချအောင်ပေါ့အဲတော့ကိုကိုတိုင်းညောညောအဲ့လိုနီကတ်ဆောက်ရှောက်ဘူးဆောင်းနေအရင်ဘယ်လိုပြောရမလဲအရှမ်းလူကလူစကားနားလဲလို့ပြောအရင်လဲလဲတယ်ပေါ့အရင်ဟိုလေကိုရီကစ်ကခလေးဆိုနည်းနည်းထုံထုံပိမ့်ပိမ့်လေးလေသူကအရင်လဲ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 ထားအရင်လို့အဲတပော morning မိုးချုပ်သူတို့ပဲအချိန်ပေးပေါ့နော်အဲပြီးတော့သူတို့စားတောက်တဲ့အစားစာရအစားအမကွယ်မဲ့ချက်ပြုတ်ပြရပေါ့နော်အဲ့လိုမျိုးတော့အနားယူဖို့အချိန်တိတ်မရှိတော့ဘူးပေါ့အဲဒါလေးကအရင်ပြောတတ်သေးတယ်ဒါပေမဲ့သူကအဲပစ္စည်းလေးကိုကင်ပြီးတော့မတက်ရက်တဲ့တော်နဲ့ရှောက်သွားတယ်အဲ့လိုအမျိုးတွင်းနှစ်ယောက်ဆိုတော့အပြိုင်ချီခိုင်းတယ်ဟုတ်တယ်ပင်မနဲ့အဲ့လိုအပြင်းအပြန်လာပြီဆိုရင်ဟာနှစ်ယောက်ဆိုတော့ချီခိုင်းတယ်ဟဲ့ဒီတော့နှစ်ယောက်ဆိုတော့ချီနေတာပေါ့နော်မနိုင်ခဲ့ကြရဲအတင်းချီရတယောက်ကိုချီလိုက်ရတယောက်ကစိတ်မကောင်းဖြစ်ပါမှာဆိုလို့လေလေလေးချီလိုက်တော့ချင်းနိုင်တော့ထင်တယ်ဒါပေမဲ့သူကအကြီးမားလဲပို့ပြီးတော့ဒီနေ့ challenge ဖြစ်တယ်ငယ်လေးကိုချင်းတိတ်မကြရသူ့ပဲအရင်ကအခုတော့လေနေအောင်ရမောနေလဲအရင်တော့စိတ်ကူးမနေဖြစ်မှာဟာတယောက်ကချီချရဲ့နောက်တယောက်ကလည်း like ကြရပေါ့နော်အဲတယောက်ကငိုရင်နောက်တယောက်ကလည်း like ငိုအဲ့လိုမျိုးမျိုးအဲနှစ်ခုလုံးပေါ့တော့လုံးနိုင်လုံးနိုင်ရောနှစ်ခုစလုံးလို့ချီမှာအဲသတိနဲ့ညာနေစီအဖွဲပေါ့နော်အများကြီးအောင်မြင်ပါစေဟုတ်ကဲမြေလည်းအများကြီးစုနေပါသေးတယ်စတမ်ဘာပြည့်တဲ့ကြီးကိုလည်းအများကြီးသတိရပါတယ်လို့အနောက်အမှုပညာတို့ဆက်လုပ်တဲ့အခါမှာလည်းအားပေးပါဦးဖြစ်ပါ